မင်္ဂလာပါရှင်ကျမကတော့ချွချွဆမ်းပါဒီပပီယုံမြင့်တန်ချားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ငွေကြေးဖောင်းပွားမှုတွေကြောင့်မြန်မာငွေကြေးတန်ဖိုးအဆမတန်ကျဆင်းနေပြီးကုန်စည်ဈေးနှုန်းတွေလည်းအဆမတန်မြင့်တက်နေပါတယ်ငွေကြေးဖောင်းပွားမှုတွေက35ရာခိုင်နှုန်းထိရှိနေပြီးဆက်လက်တိုးနေအောင်မယ်လို့ပညာရှင်တွေကခန့်မှန်းပါတယ်ဝေဝေတင်ဆက်ပေးမှာပါရှင်မြန်မာနိုင်ငံမှာငွေကြေးဖောင်းပွားမှုတွေကအဆမတန်မြင့်တက်လာနေပြီးကျပ်ငွေတန်ဖိုးကျဆင်းကအခြေခံကုန်စည်ဈေးနှုန်းတွေလည်းမြင့်တက်နေပါတယ်။ဆီယနာတိမ်မှုနောက်ဆက်တွဲကြောင်းကုန်ထုတ်လုပ်မှုတွေကျဆင်းသလိုစစ်တပ်ရဲ့စစ်သုံးစရိတ်လုံလောက်ဖို့အတွက်ငွေကြေးရိုင်းနှိပ်ထုတ်ဝေတာတွေကြောင့်မြန်မာကျပ်ငွေတန်ဖိုးကျဆင်းလာတာဖြစ်ပါတယ်။2024မေလနောက်ဆုံးပတ်မှာတော့နိုင်ငံခြားငွေကြေးလဲလှယ်မှုတန်ဖိုးနဲ့ရွှေဈေးတို့ကစံချိန်တင်မြင့်တက်လာတာကငွေကြေးဖောင်းပွားမှု35ရာခိုင်နှုန်းထိရှိနေတာကြောင့်ဖြစ်တယ်လို့ကယ်လီဖိုးနီးယားတက္ကသိုလ်ကပါမောက္ခဒေါက်တာမင်းမင်းတော်ကပြောပါတယ်ဒီမတရားအာဏာသိမ်းမှုရဲ့ဒီ bad consequences ပေါ့နော်ဒီအကျိုးဆိုးအကြောင်းတွေပေါ့နော်ဆိုတော့ဒီ supplier ဒီနဲလာပြီးတော့ဒီပြည်သူလူတွေစားဖို့တောက်ဖို့ကတော့ဒီစားဖို့တောက်ဖို့ကလိုအပ်နေတော့မယ်ဆိုတော့ဒီ supply နဲ့ demand နဲ့မညီမျှမှုတဲ့အတွက်ကြောင့်မလို့ဒီကုန်စည်နှုန်းတွေထပ်ပြီးတော့ဟိုတော့တိုးတက်လာတာပေါ့နော်ဆိုတော့အဲ့ဒါနံပါတ်1နံပါတ်2ကတော့ဒီစစ်အာဏာရှင်တွေကဒီသူတို့ရဲ့ဒီလက်နက်တွေဝယ်ဖို့ပတ်စံတွေလိုတယ်စစ်နဲ့ပတ်သက်ပြီးတော့အသုံးစရိတ်တွေပို့ပြီးတော့လိုအပ်လာတယ်အဲ့ဒီအချိန်မှာဒီတိုင်းပြည်ရဲ့ revenue ကကျဆင်းတဲ့အချိန်မှာဒီ military spending ကိုသူတို့တွေကပို့ပြီးတော့ထပ်ပြီးတော့မြင့်တင်ထားတော့ဒီမြန်မာကျပ်ကိုပို့ပြီးတော့လိုအပ်လာတယ်ဒီလိုအပ်လာတော့မရှိတော့သူတို့တွေမှာဟိုပစ်လောက်ရတာပေါ့နော်ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ငွေကြေးဖောင်းပွားမှုတွေကပုံမှုပြီးတော့ကြီးပွားပြီးတော့ဆိုးွားလာတာပေါ့ဆိုတော့တတိယအချက်ကတော့ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီ supply chain disruption တွေပါစပြီးတော့ဖြစ်လာတယ်ဒီ transportation cost ကလည်းပို့ပြီးတော့မြင့်တက်လာတယ်ပြီးတော့ corruption ကလည်းအရန်ကုန်များလာတဲ့အတွက်ကြောင့်မလို့ cost of ဟို transporting the goods and services ကပို့ပြီးတော့မြင့်တက်လာတယ်ဆိုတော့အဲ့ဒါတွေအလုံးကိုပေါင်းလိုက်ခြင်းအပြင်ဒီမြန်မာပြည်ရဲ့ဒီကုန်စည်နှုန်းတွေကအများကြီးကိုတိုးတက်လာတာပေါ့နော်အများကြီးကိုမြင့်တက်သွားတာပေါ့ဒီ2023မေလကနေပြီးတော့ဒီနှစ်မေလအတွက်ဒီနှစ်မေလကာလမှာငွေကြေးဖောင်းပွားမှုနှုန်း35ရာခိုင်နှုန်းဝင်းကျင်ရှိတယ်လို့ကျွန်မတို့တွက်ချက်ရရှိပါတယ်ငွေကြေးတန်ဖိုးမတည်ငြိမ်တာကိုထိန်းချုပ်ဖို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကတရားမဝင်နိုင်ငံခြားငွေရောင်းဝယ်ပြီးငွေကြေးကစားနေသူတွေကိုအေးအေးယူဆောင်ရွက်သွားမယ်လို့မေလ26ရက်နေ့မှာသတိပေးထုတ်ပြန်ထားပါတယ်ဘဟုဘန်တတ်မှတ်နှုန်းတိုင်းမဟုတ်ပဲပြင်ပပေါက်ဈေးတွေတိုင်းလဲလှယ်နေတဲ့ AD လိုင်စင်ရငွေလဲလုပ်ငန်းတွေနဲ့တရားမဝင်ငွေလဲလုပ်ငန်းတွေကိုလည်းရေးယူသွားမယ်လို့ပြောဆိုထားပါသေးတယ်။စစ်ကောင်စီရဲ့ထုတ်ပြန်ကြေညာချက်တွေကြောင့်ငွေကြေးတန်ဖိုးမတည်ငြိမ်တာတွေကပိုဆိုးလာနိုင်တယ်လို့နိုင်ငံခြားရေးနှီးမြှုပ်နှံမှုလုပ်ငန်းလုပ်ကိုင်သူတယောက်ကပြောပါတယ်။ဟိုလေငွေကြေးတန်ဖိုးတတ်မှတ်တယ်ဆိုတာလည်းတကယ်တော့ supply နဲ့ demand ပဲ demand ပေါ်မှာမူတည်တာပေါ့နော်။ဘဟုဘန်တတ်မှတ်ထားတဲ့ဈေးဆိုတာဆောင်ရွက်ပုံမှာရှိရတယ်။အဲတကယ်တော့လူဝတ်ချက်ကရမ်းများနေတော့ကြတော့အဲကျွန်တော်တို့အပြင်နေမှာလဲဟိုဝယ်ယူရတာပေါ့လေဒါလေ import ဟိုလုပ်နေတဲ့သူတွေကအဲ့ဒီဘိုးဘန်တတ်မှတ်ထားတဲ့ဈေးတိုင်းမရောင်းတော့ဒီ money ချိန်ကြတွေဒီငွေကြေးလဲလဲတဲ့လုပ်ငန်းတွေကိုဖမ်းနေရဆိုတော့သူတို့ဖမ်းလေလေပို့ဆိုးတာလေလေဆရာတွေပြောတာဆိုလို့ရှိရင်1000လောက်ဒီတော့နောက်ပိုင်းမှာပြစ်လာနိုင်တယ်လို့ပြောတာငွေလဲလုပ်ငန်းလုပ်ကင်သူတယောက်ကလည်းတကယ်တမ်းအပြင်မှာဖမ်းဆီးနေတာမရှိပဲဟန်ပြလုဆောင်နေတာဖြစ်ပြီးအမေရိကန်လုတ်ကင်နေသူတွေကစစ်ကောင်စီနဲ့ပတ်သက်ရာပတ်သက်ကြောင်းတွေသာဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာတရားမဝင်ငွေလဲလုပ်ငန်း16ခုကိုလည်းဖမ်းဆီးရေးယူထားပြီးဖြစ်တယ်လို့ဗဟိုဘဏ်ကထုတ်ပြန်ထားပါတယ်။ဗဟိုဘဏ်ရဲ့သတ်မှတ်နှုန်းကမေလ28ရက်မှာဒေါ်လာကို2100ကျပ်ဖြစ်ပြီးပုဂ္ဂလိကဘဏ်တွေမှာတော့3300ဝန်းကျင်ရှိနေတာဖြစ်ပါတယ်။မေလ29ရက်နေ့နေ့လယ်ပိုင်းအထိအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ4498ကျပ်ဝန်းကျင်မှာရှိနေပြီးထိုင်းဝင်တပတ်ကိုမြန်မာကျပ်ငွေ125ကျပ်တိစံချိန်တင်မြင့်တက်လာနေတာလည်းဖြစ်ပါတယ်။ကျမဝေပါ။ online ပေါ်ကဒေါ်လာဈေးတွေကိုမယုံကြည်ပဲ AD လိုင်းစင်ရဘဏ်တွေကထုတ်ပြန်တဲ့ငွေလဲနှုန်းကိုသာယုံကြည်ကြဖို့စစ်ကောင်စီဗဟိုဘဏ်ကမေလ29ရက်မှာထုတ်ပြန်ပါတယ်။ဘဟုဘဏ်ကအဲ့ဒီလိုပြောပေမဲ့ပြင်ပပေါက်ဈေးနဲ့ဘဟုဘဏ်သတ်မှတ်ပေးထားတဲ့ AD လိုင်းစင်ရဘဏ်တွေရဲ့ပေါက်ဈေးကတော့ကွာဟကျက်များနေတာကိုတွေ့ရပါတယ်။မေလ29ရက်နေ့ပြင်ပဈေးကွက်မှာတော့ဒေါ်လာပေါက်ဈေးကဒေါ်လာ4500ဝန်းကျင်ပေါက်နေချိန်မှာ AD လိုင်းစင်ရဘဏ်တွေရဲ့ဒေါ်လာဈေးနှုန်းကတော့3300ဝန်းကျင်မှာရှိနေပါတယ်။
အေဒီလိုင်းစင်ရပန်တွေတဲကတစ်ခုဖြစ်တဲ့ကမ္ဘောဇာဘဏ်ရဲ့ဒေါ်လာဈေးနှုန်းကတော့ဒေါ်လာကျပ်3326ကျပ်ဝယ်ဈေးသတ်မှတ်ထားပြီးရောင်းဈေးကတော့ဒေါ်လာကိုကျပ်3331ကျပ်ရှိပါတယ်ဒါပေမဲ့အဲ့ဒီဈေးနှုန်းကပြည်သူတိုင်းဝယ်ယူခွင့်ရတဲ့ဈေးနှုန်းမဟုတ်ပဲအလုံသမားဝန်ကြီးဌာနရဲ့ခွင့်ပြုချက်နဲ့ဒီဘက်ကိုအလုံသွားလုံးမဲ့အလုံသမားတွေပညာတော်သင်တွေစေကူတမှုခံယူမဲ့လူတွေတရားဖို့ထွက်မဲ့သူတွေဒီဘက်အစိုးရတွေရဲ့ဖိတ်ကြားချက်အရအစည်းအဝေးတက်ရောက်မဲ့သူတွေကိုသာရောင်းချတဲ့ဈေးနှုန်းဖြစ်ပြီးဝယ်ယူတဲ့အခါမှာလည်းအများဆုံးဒေါ်လာ900သာရပါတယ်ဒီဘက်ဈေးကွက်ကအမေရိကန်ဒေါ်လာပေါက်ဈေးကတော့4500အထက်ထိတောက်လျှောက်မြင့်တက်နေတာဖြစ်ပြီးတစ်ပတ်အတွင်းအမေရိကန်ဒေါ်လာကို900ကျပ်ဝန်းကျင်အတက်ရှိခဲ့ပါတယ်။အလားတူပြည်တွင်းရွှေဈေးကလည်းမေလ29ရက်ညနေမှာ58သိန်းကျော်နဲ့ဈေးပိတ်ခဲ့တယ်လို့သိရပြီးတစ်ပတ်အတွင်းအခောက်ရှည်တစ်ကျပ်သားကို15သိန်းကျော်အတက်ရှိခဲ့ပါတယ်ရှင်။ကချင်ပြည်နယ်ပမော်မြို့မှာ KIA PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေရှိပြီးမေလ28ရက်နဲ့29ရက်နေ့တွေကမြို့ပေါ်ရပ်ကွက်တွေထဲကိုလက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲခဲ့လို့ဒေသခံ5ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်စစ်တပ်ကဲလုထားတဲ့နေရာအနီးကိုလက်နက်ကြီးကျခဲ့ပြီးအမျိုးသား2ဦးနဲ့အမျိုးသမီး2ဦးဒဏ်ရာရရှိခဲ့ပြီးဒေသခံတွေကချောင်းတဲနေပေမဲ့စစ်ကောင်စီကနေရပြန်လာနေခိုင်းတာကြောင့်ပြန်လာနေထိုင်ရင်အခုလိုလက်နက်ကြီးကြီးထိမှန်ခဲ့တာလို့စစ်ဆောင်ဒေသခံတဦးကပြောပါတယ်။ဒါ့အပြင်မေလ29ရက်နေ့မှာလဲခလာရ49တက်နဲ့ဆလာဆနှစ်တက်အနီးကနေအိမ်တွေအပြင်ခလာရ49တက်အရှိမရှိတဲ့လက်စစ်တအားခွဲရုံဝင်ထဲကိုလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံ2ဦးနဲ့ဝန်ထမ်း2ဦးထိမှန်ခဲ့ပြီးဆေးရုံမှာကုသနေတယ်လို့သိရပါတယ်။လက်စစ်တပ်အားခွဲယုံဝင်ထဲမှာရှိတဲ့ transformer တွေကိုလည်းထိမှန်ခဲ့လို့လက်ရှိဗမော်တမြို့လုံးလျှက်စစ်ပြီးပြတ်တောက်နေသလိုစစ်ကောင်စီကလည်းမြို့ပြမှာရှိတဲ့ခြေရွာတွေဘက်ကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်နေတယ်လို့ဒေသခံတွေကတဆင့်သိရပါတယ်ရှင်ဒီပပရုံမြင့်တန်ချားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချွတ်ချွတ်ဆမ်းပါကျေးဇူးတင်ပါတယ်ရှင်